အားလုံးပဲမင်္ဂလာပါကိုဒစ်မီ channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီလိုမှာကျွန်တော်တို့ကဒီ operator overloading နဲ့ဒီ Dunder method တို့ကြည့်မှာနော်အဲ့ဆိုပထမဆုံးတော့ကျွန်တော်အချိန်ပြောဖို့နဲ့ကျွန်တော် Python လေးဖွင့်လိုက်မယ်ကျွန်တော် Python လေးဖွင့်လိုက်မယ်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုကြည့်ပြပါနော်ကျွန်တော်အရင်ဗီဒီယိုထဲမှာဒီ diamond shape program ကိုကြည့်ထားအောင်နော်ဒီ multiple inherit ထဲမှာအဲ့ဒါမကြည့်ရသေးဘူးဆိုရင်အဲ့ဒါလေးကြည့်ပေးထားပါအောင်နော်ပြီးတော့ channel ကို subscribe လုပ်ရသေးဘူးဆိုရင် channel ကိုပါ subscribe လေးလုပ်ပေးထားပါအောင်နော်အကြောင်းပွင့်သွားရေးဆိုကျွန်တော်ဒီမှာဒီ operator overloading နဲ့ဒီ Dunder method ကိုကြည့်အောင်နော်အဲ့ဆိုပထမဆုံးကျွန်တော် file လေးလုပ်လိုက်မယ် project ထဲမှာ right click လုပ်မယ် new python file ပြီးတော့ကျွန်တော်ဒီမှာ operator overloading နဲ့ဒီ Dunder method ပေါ့နော် OOD လို့ထားလိုက်မယ်ပြီးတော့ကျွန်တော်ဒီမှာဒီကောင်ကိုပြလိုက်မယ်ပြီးတော့ကျွန်တော်ဒီမှာဆုံးလေးဆွဲလိုက်မှာနော်အဲ့ဆိုကျွန်တော်ဒီအိမ်တော့ကျွန်တော်ဒီကုတ်လေးကို copy လေးလုပ်လိုက်မှာပေါ့နော်ကျွန်တော်မရေးတော့ဘူးနော်ကျွန်တော်ဒီဟာလေးကို copy လုပ်လိုက်မှာနော် copy လုပ်ပြီးကျွန်တော်ဒီအခုရဲ့ file ထဲမှာကျွန်တော် paste လေးလုပ်လိုက်မှာပေါ့နော်ကျွန်တော်ဒီမှာ paste လေးလုပ်လိုက်ပြီးတော့ကျွန်တော်ဒီကောင်ကိုပြလိုက်မယ်ပြီးတော့ကျွန်တော်ဒီမှာလူရဲဥစ္စာပဲထားအောင်ပေါ့နော်အဲ့ဆိုကျွန်တော်ဒီထဲမှာကျွန်တော်ဘာလုပ်ထားလဲဆို class company နဲ့ဒီဟောနော်အဲ့ဆိုကျွန်တော်ဒီ class company ကိုပဲထားလိုက်မယ်ပြီးတော့ကျွန်တော်ဒီမှာဒီ programmer ကိုဖြတ်လိုက်ပါတော့နော်ဖြတ်လိုက်ပြီးတော့ကျွန်တော်ဒီမှာလည်းဖြတ်လိုက်ပါနော် print လုပ်ထားတယ်ဆိုတော့လည်းအဲ့ဆိုဒီမှာဘာလုပ်ထားလဲဆိုတော့ကျွန်တော် class company ထဲမှာအဲ့မှာနာမည်ရှိမယ် age ရှိမယ် salary ပြီးတော့ role ရှိမယ်ပြီးတော့အဲ့ဒါတွေကို print လုပ်အောင်နော်ပြီးတော့ကျွန်တော်ဒီကောင်ကို run နဲ့ရှိမယ်အဲ့ဒါရှိလားမရှိလားဆိုကြည့်မယ်ပေါ့နော်ဒီမှာအဲ့ဒါရှိတယ်ဆိုတော့ဒီမှာဒီ print detail လို့ print မဟုတ်ဘူး print detail လို့ print detail ပြီးတော့ကျွန်တော် run မယ် run နဲ့ရှိမှာemployee 1ပေါ့နော်မဟုတ်လားကျွန်တော်ဒီမှာ employee လို့လာလာတော့ run မယ်ပေါ့နော် run နဲ့ကျွန်တော်ဒီမှာဘာမှ error မရှိဘူးဆိုတော့ကျွန်တော်ဒီမှာ error မရှိရင်ကျွန်တော်ကြည့်တော့မှာပေါ့နော်ဒီ operator overloading ကပါလဲဆိုတာကြည့်မှာပေါ့နော်ပြီးတော့ Dunder method တို့ကြည့်မယ်အဲ့ဆိုပထမဆုံးတော့ကြည့် Dunder method တို့ကြည့်မှာပေါ့နော်ဒီ underscore နဲ့စားရပြီးတော့ဒီအနောက်မှာရှိတဲ့ underscore နဲ့စုံတဲ့ဥစ္စာတွေကသူက Dunder method တွေပါနော်ဒီက special method ပေါ့နော်ဥပမာဒီ init ဘာလုပ်လဲဆိုတော့သူကဒီ method ထဲမှာသူကတခုခုယူရအောင်နော်ယူပြီးသူကအဲ method ကိုသူကယူတယ်ယူပြီးကျွန်တော်ဥပမာဒီမှာ method ထဲမှာကျွန်တော် company q လုပ်ပြီးဒီမှာ employee လုပ်ပြီးကျွန်တော်ဒီတခုခုယူတဲ့ဥစ္စာတွေကိုထည့်ပြီး print လုပ်လိုက်အောင်မယ်နော်ဒီ init method တော့ပြီးတော့အဲ့လိုပဲကျွန်တော်တို့စီမှာအများကြီးဒီ Dunder method တွေရှိအောင်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ထားလိုက်ရောကျွန်တော်နောက်တစ်ခု employee လုပ်အောင်နော် employee လုပ်မယ် employee 1ပေါ့နော်ပြီးတော့ကျွန်တော်ဒီ company ထဲကကျွန်တော်ဒီအောင်အမေရိထားလိုက်ပါနော်ကျွန်တော် KYA ကြော်လို့ထားလိုက်ကြော်လို့ထားလိုက်ပါနော် KYA ကြော်ပါနော်ကြော်ပြီးတော့သူရဲ့ salary ကမဟုတ်သူရဲ့အသက်ထားလိုက်တော့ကျွန်တော်30ပဲထားလိုက်မယ်ပြီးတော့ salary ကလေးတောင်းထားလိုက်ပါနော်ပြီးတော့သူကဘာလုပ်လဲဆိုတော့သူကprogrammer ပေါ့နော် programmer ပေါ့နော်သူက print detail လို့ကျွန်တော်ဖြတ်လိုက်မှာဖြတ်လိုက်မယ်ပြီးတော့ကျွန်တော်ဒီကောင်ကိုဒီ employee ရဲ့ကျွန်တော်ထည့်ပြီး run နဲ့ဆင်မှာဒီမှာသူရဲ့ data တွေကသူလာတာနော်အဲ့လိုပဲကျွန်တော်ထားလိုက်တော့ကျွန်တော်ဒီ employee နဲ့ employee ကျွန်တော်နှစ်ခုပေါင်းရှင်းပေါ့နော်ထားလိုက်တော့ကျွန်တော်ပေါင်းရှင်းတယ်ပေါင်းပြီးကျွန်တော် run နဲ့ဆင်မှာဒီမှာ error လာမှာ error လာအောင်သူကပေါင်းပြီးဒီကောင်ကြောင်သွားအောင်နော်ဒီကောင်ဘာကိုပေါင်းအောင်လဲဆိုတော့နာမည်ကိုပေါင်းအောင်မလားသူကဒီ string ကိုပေါင်းအောင်မလားဆိုအဲ့လိုဖြစ်နေအောင်နော်
ဒီ program အောင်နော်အဲ့ဒါကိုကျွန်တော်တို့ဒီဟာကို error မဖြစ်အောင်လို့ကျွန်တော်တို့ဒီမှာဒီ Dunder method တွေကိုတုံးလို့ရအောင်နော်ကျွန်တော်ဥပမာကျွန်တော်ဒီမှာ Google ထဲမှာသွားပြီးဒီမှာဘယ်လိုရေးရမလဲဆိုတော့ဒီမှာ operator ပေါ့နော် operator mapping Python operator mapping function to function in Python ဆိုရေးပြီးကျွန်တော်တို့ဒီမှာကြည့်လိုက်ရအောင်နော်ဒီမှာအများကြီးရှေ့အောင်နော်ဒီထဲမှာ operator standard operator as function ဆိုတဲ့ထဲမှာကျွန်တော်ဝင်ပြီးကျွန်တော်ဒီ document ထဲမှာကျွန်တော်ဒီမှာအများကြီးရှေ့အောင်နော်ကျွန်တော်ဥပမာဒီမှာအများကြီးရှေ့ဒီမှာဒီဟာတွေကိုတုံးလို့ရအောင်နော်တုံးကြည့်လို့ရတယ်ဒီမှာ practice rate လုပ်လို့ရအောင်နော်လေ့ကျင့်ခန်းနေဥပမာကျွန်တော်ဒီ add ဆိုတော့ဆိုတုံးကြည့်မှာပေါ့နော် function အဲ့ဆိုကျွန်တော်ဒီမှာထားလိုက်အောင်ကျွန်တော်ဒီမှာဒီထဲမှာ div add ဆိုတော့ဆိုနော်ဒီမှာ add တော့ဆိုပြီးတော့ another ပြီးတော့ကျွန်တော်ဒီထဲမှာထားလိုက်ပါreturn self self salary ပါနော် return လောက်ပါနော်ပြီးတော့ so ကျွန်တော်ဒီမှာ salary ကိုကျွန်တော်ပေါင်းတာပါနော်ဒီ add သူကပေါင်းတာပါဒီ Dunder method သူကပေါင်းတာပါနော်ဒီတစ်ခါ run နဲ့ချိန်မှာဒီမှာကျွန်တော် salary ကပေါင်းပြီးလာလိုက်မယ်ဒီမှာဘာလို့9000လာလဲဆိုကျွန်တော်ဒီ salary ကိုမပေါင်းသေးဘူးပေါ့နော်ကျွန်တော်ထားလိုက်အပေါင်းလုပ်ပြီး another dot salary လို့ရေးမှာနော် salary လို့ရေးလိုက်မယ်ရေးပြီးကျွန်တော်ဒီတစ်ခါ run မယ်ဒီတစ်ခါ run နဲ့ချိန်မှာဒီမှာဒီတစ်ခါကျရင်ဒီမှာသူရဲ့ salary ကပေါင်းသွားမှာပေါ့နော်အဲ့လိုပဲကျွန်တော်ဒီ age ကိုလည်းလုပ်လို့ရတယ်ဒီ add Dunder method နဲ့ကျွန်တော် age ကိုလည်းကျွန်တော်ဒီ method နှစ်ခုနဲ့ကိုပေါင်းလို့ရအောင်နော် age ကိုကျွန်တော်ပေါင်းတဲ့အချိန်မှာဒီမှာ age 86ဖြစ်သွားအောင်နော်အဲ့လိုပဲကျွန်တော်ဒီမှာအများကြီးရှင်းရပါတော့ function တွေကသူရဲ့ Dunder method တွေကအဲ့လိုပဲကျွန်တော်ဒီမှာဒီဟာကို division လုပ်ရှင်ဆိုဒီအောင်စားရှင်ဆိုဒီမှာ a ဒီဟာကိုတုံးလို့ရအောင်နော် true div ဆိုတဲ့ဒီ Dunder method ပါနော်အဲ့လိုပဲကျွန်တော်ဒီမှာ true div လို့ရေးမယ်မဟုတ်လဲကျွန်တော်ဒီကောင် control z လို့ဒီတိုင်းပဲထားလိုက်မယ်ပြီးတော့နောက်တစ်ခုကျတော့ဒီမှာ div true div ပါနော်true div ပါနော်ပြီးတော့ကျွန်တော်ဒီမှာ return လုပ်မယ်self dot salary division ပါနော် division လုပ်မယ် another salary နဲ့ပါနော်ပြီးတော့ကျွန်တော်ဒီတစ်ခါ run နဲ့ရှင်မှာဒီတစ်ခါကျရင်ခဏအောင်နော်ကျွန်တော်ဒီကောင်ကိုအရင်ဆုံးတော့ကျွန်တော်ဒီကောင် run မှာဒီကောင်ကိုအရင်ဆုံးတော့ comment အောင်လုပ်ရမှာပြီးတော့ကျွန်တော်ဒီခါက run နဲ့ရှင်မှာဒီမှာဘာ error လာလဲဆိုတော့ဒီမှာကျွန်တော်စားပြီးဒီမှာကျတော့ကျွန်တော်ပေါင်းထားအောင်နော်အဲကြောင့် error လာအောင်နော်ကျွန်တော်ဒီကောင်ကိုစားရမှာစားပြီးကျွန်တော်ဒီခါ run နဲ့ရှင်မှာဒီမှာသူကစားသွားအောင်နော်စားလာဒီမှာ 0.1 လာအောင်နော်အဲ့ဆိုဒီ Dunder method နဲ့ဒီ override operating overloading ဆိုတာနားလည်လာပြီထင်တယ်ဒီ overloading ကဒီပေါင်းတာစားတာနော်ဒီပေါင်းတာစားတာကိုလုံးမှုဒီ method ထဲမှာပေါင်းတာကိုစားတာလုံးမှုအတွက် class ထဲမှာပေါ့နော်ပေါင်းတာစားတာလုံးမှုအတွက်သူကဒီ Dunder method ကိုသုံးရအောင်နော် Dunder method တွေကဒီမှာအများကြီးရှိတယ်ကျွန်တော်ဒီကလေ့လာလို့လည်းရအောင်နော်ဒီမှာမတူရင်လည်းရှိရပြီးတော့ဒီမှာလုတ်ဒီနှုတ်တာတွေရောရှိတယ်ပေါင်းတာစားတာအကုန်ရှိအောင်နော်ဒီမှာ percentage တွေလည်းရှိအောင်နော်အဲ့ဆိုဒီက exercise တွေလုပ်လို့ရအောင်နော်ဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ဒီ Python ကိုပို့လေးလာမှာနော်ဗီဒီယိုလေးကြရင်ဗီဒီယိုလေးပါ like လေးလုပ်ပေးထားပါပြီးတော့ channel ကို subscribe မလုပ်ရသေးဘူးဆိုရင် channel ကိုပါ subscribe လေးလုပ်ပေးထားပါအောင်နော်ကျေးဇူးတင်ပါတယ်